တမရောကာကွယ်ဦးစီးချုပ်ဘူဂျုံမူကြီးမေအောင်လိုက်ဟာကာကွယ်ဦးစီးချုပ်ရေဘူဂျုံကြီးတင်အောင်ဆိုင်ရဲ့ဖိတ်ကြားချက်အရမြန်မာနိုင်ငံမှာချစ်ကြည်ရေခီရောက်ရှိနေတဲ့ထိုင်းပြည်တမရောရေးတဲ့ဦးစီးချုပ်ကိုဇန်နဝါရီလ10ရက်နေ့ညနေပိုင်းမှာနေပြည်တော်ရှိဇေယသီရိပိမှန်အေကမ်းမဆောင်မှာလက်ခံတွေ့ဆုံခဲ့ပါတယ်။ အဆိုအရတွေ့ဆုံပွဲကိုတမရကာကွယ်ဦးစီးချုပ်နဲ့အတူကာကွယ်ဦးစီးချုပ်ရေးဘူဂျုံကြီးတင်အောင်ဆန်ကာကွယ်ဦးစီးချုပ်ယုံကြည်မှဒုတိယဘူဂျုံကြီးစုထွန်နဲ့ကာကွယ်ဦးစီးချုပ်ယုံမှတမရအရာရှိကြီးတွေတက်ရောက်ကြပြီးထိုင်းပြည်တမရရေးတဲ့ဦးစီးချုပ်နဲ့အတူထိုင်းပြည်တမရရေးတဲ့မအရာရှိကြီးတွေနဲ့မြန်မာနိုင်ငံဆိုင်ရာထိုင်းပြည်ရေးတဲ့စစ်တမ်းမှုတို့တက်ရောက်ကြကြောင်းတမရကာကွယ်
ာအင်းနီဂျင်းကောင်းနိုင်ငံတွေဖြစ်ပြီးပင်လယ်ပြင်ရေပိုင်နက်တွေထိစပ်မှုရှိတဲ့အတွက်နှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုအခမ်းကဏ္ဍဟာအလွန်ရေးပါကြောင်းပြောကြပြီးရေတဲ့အချင်းချင်းပူးပေါင်းဆောင်ရွက်မှုမြင့်တင်ရေးအတွက်နှစ်နိုင်ငံအစင်းလိုက်ချစ်ကြည်ရေးခီးစဉ်တွေနဲ့တင်မော်တွေအပြန်လန်လဲပတ်ရေးနှစ်နိုင်ငံရေပိုင်နက်အတွင်းလုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးအကစားအဖွဲ့တွေနဲ့ယဉ်ကျေးမှုအဖွဲ့တွေအပြန်လန်ဆေးလွတ်ပြီးနှစ်နိုင်ငံတက်မတော်နှစ်ရက်အကြာချစ်ကြည်ရင်းနှီးမှုမြင့်တင်ရေးသင်တန်းသားတွေအပြန်လန်ဆေးလွတ်ရေးကိစ္စတွေကိုအပြန်လန်ဆွေးနွေးကြကြကြောင်းထုတ်ပြန်ချက်မှာပါရှိပါတယ်တွေ့ဆုံပွဲအပြီးမှာတမရော်ကာကွယ်ဦးစီးချုပ်နဲ့ထိုင်းပြည်တမရော်ရေတပ်ဦးစီးချုပ်တို့ဟာအမတ်တရားလက်ဆောင်ပစ္စည်းတွေအပြန်အလှန်ပေးအပ်ခဲ့ကြပြီးစုပေါင်းတပ်ပုံရိုက်ခဲ့ကြကြောင်းသတင်းထုတ်ပြန်ချက်မှာပါရှိပါတယ်